ကိုမင်းကိုနိုင်ကျွန်တော် view မြန်မာပိုင်းကိုလာပြီးတော့ပြင်းပြင်းထန်လာပြီးဖြည့်ချပြီးတယ်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျဟုတ်ကဲ့ကျွန်တော်အရင်ဆုံးပြချင်တာကတော့ကိုမင်းကိုနိုင်တို့အခုရောက်တဲ့အချိန်မှာပဲတရားစီရင်သမ္မတဦးသိန်းစင်လည်းဒီရောက်နေတယ်သမ္မတဦးသိန်းစင်ဒီလာတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ပြည်တွင်းကတိုက်ခိုက်ဒီမိုစီလှုပ်ရှားသူတွေလည်းကြားပါတယ်အချိန်အရန်ဆော့လေးရယ်ပေါ့နော်နောက်တစ်ခုကသမ္မတဦးသိန်းစင်ကိုနိုင်ဒီရောက်တဲ့ခါမှာလည်းတောက်လျှောက်လူလူစနားပြမှုတွေကြုံရပါတယ်ကိုမင်းကိုနိုင်တို့အနေနဲ့ကပြည်တွင်းမှာလည်းအဓိကဦးဆောင်ပြီးလှုပ်လာတဲ့ခါကျတော့သူတို့ပြောသလိုအချိန်တကယ်ပဲဆော့နေသေးလားဦးသိန်းစင်ရဲ့ခီးစဉ်နဲ့ပတ်သက်လို့ဘယ်လိုများမြင်ပါလဲဟုတ်ပါတယ်ကျွန်တော်တို့ပဲကိစ္စမဆိုတိုင်မင်းအချိန်ကြိုက်မှုဟာအမှန်အရေးကြီးပါတယ်အဲ့တော့စောသလားမစောလားဆိုတာကကျွန်တော်တို့တိုင်းပြည်မှာပြုပြင်ပြောင်းလဲလုပ်ငန်းတွေဘလောက်လုပ်ထားလို့အမှတ်ကိုဘလို့ပေးသလဲဆိုတဲ့အဖော်ပဲမှုတည်ပါတယ်တကယ်တမ်းကကျွန်တော်တို့စီမှာတချို့လူအခွင့်အရေးကိစ္စဒီမိုကရေစီလှုပ်ရှားမှုကိစ္စတွေမှာမျိုးထုတ်ဆရာတွေရှိပါတယ်အဲ့တော့သဘောထားဆန္ဒတွေလုံးဝလာဖော်ထုတ်ကြတဲ့အပေါ်မှာလူခွင့်လှုပ်ရှားမှုတွေအပေါ်မှာဒီအချို့ရေးပိုင်းကအရေးယူဆောင်ရွက်မှုတွေဟာကျွန်တော်တို့အမြင်ကတော့အဲ့တော့အထိတင်းကြဆရာမလို့ဘောဗျာလူတွေရဲ့စပြီးတော့ဒီမိုကရေစီကျင့်စဉ်တွေကျင့်နေတဲ့အချိန်မျိုးမှာအားပေးနိုင်စွမ်းထက်သူတို့ကထိန်းချုပ်ဖို့ကပိုပြီးတော့များနေတာမျိုးရှိတယ်။အဲ့ကြံတဲ့အချက်အလက်တွေကတော့နိုင်ငံရေးဖြစ်စဉ်တစ်ခုလုံးကိုချိန်ဆပြီးတော့ကြည့်ဖို့တော့ကောင်းပါလေ။ဥပမာအဖြစ်ပြောမယ်ဆိုရင်တိုင်းပြည်မှာပြုပြင်ပြောင်းလဲရေးဟာဘယ်လောက်ထိအာမခံချက်ရှိလဲဆိုတဲ့အပေါ်မှာပဲကျွန်တော်တို့စောတယ်မစောဘူးလို့ဆုံးဖြတ်တင်ပါတယ်။နောက်တစ်ချက်ကတော့ဒီအမေရိကန်ပြောင်စုကဒီ1988နောက်ပိုင်းမှာလေကဒီမြန်မာဒီမိုကရေစီရေးကိစ္စကိုဇာလံမတက်သလိုထောက်ခံနေ။နောက်တိုက်ခိုက်အင်အားစုတွေဒီမိုကရေစီအင်အားစုတွေနဲ့ပိုးပြီးတော့နှီးဆက်ဆက်ဆက်ဆံခဲ့တာပေါ့နော်။အခုပြောင်းလဲလာတဲ့အချိန်ဒီမှာအစိုးရနဲ့ထိဆက်ဆက်ဆံမှုဝါဒကြီးကတော်တော်လေးကိုထက်ထက်ဝင်ဝင်နှီးဆက်ဆက်ဆံလာရရှိတယ်။အဲ့တော့ဒီအချိန်ကအတိုက်ခံလှုပ်ရှားမှုဒီမိုကရေစီလှုပ်ရှားမှုမှာသွားပြီးတော့တက်ရောက်မှုများရှိနိုင်လား။ဒီလိုပြကျွန်တော်တို့လူတွေရဲ့ဟိုအကောင့်ဘက်ကိုပြောင်းလဲလာမှုအပေါ်မှာတော့အားပေးရမှာပဲဗျအတိမတ်ပြူရမယ်အဲ့ဒီအတွက်ချင်းကမှုပုံစံဟာအတွေးခေါ်ပိုင်းမှာခုနလိုအပြောင်းလဲတကယ်လှုပ်လာတဲ့လူတွေရှိတယ်မပြောင်းလဲပဲနဲ့နောက်ကျောင်းလှည့်နေတဲ့လူတွေရှိတယ်အဲ့ဒီခါကျတော့ပိုင်းခြားပြီးတော့မြင်ရတာပေါ့အဲ့တော့အားပေးမှုဟာလိုအပ်ပါတယ်အတိမတ်ပြူရမယ်တခုပဲရှိတယ်အဲ့ဒါကအတိုင်းသာရှိတယ်အစ်င့်တိုင်းဟာဘလောက်ခိုင်မာလဲဆိုတာပေါ့ဗျအဲ့ဒီအဆင့်မှာဒီလောက်ခိုင်မာလာလို့ရှိရင်ဒီလောက်လိုက်ပြောညီထွေဆက်ဆံရေးကတိုးမြင့်ပြီးတော့ကောင်းလာတယ်ဆိုတာမျိုးကတော့ကျွန်တော်တို့ကအငင်းပွားစရာမရှိဘူးသို့တော့အရေးကြီးဆုံးတစ်ချက်ကနိုင်ငံတကာနဲ့တဖြည်းဖြည်းနဲ့ဆက်ဆံရေးပြည်လဲလာတာနဲ့အများပြည်တွင်းမှာရှိတဲ့ဒီမိုကရေစီလှုပ်ရှားသူတွေအပေါ်မှာမထင်မဲ့မြင်ပြုပြီးတော့ငါတို့တော့နိုင်ငံတကာနဲ့ရပြီကွာဆိုပြီးတော့ဒီဘက်မှာနင်းလိုက်တဲ့ပုံစံမျိုးတော့အဲ့လိုမဖြစ်အောင်လို့ပေါ့အများတန်းနိုင်ငံတကာဟာချိန်ဆပြီးတော့ကျွန်တော်ဆက်ဆံသိနေလို့ယူဆပါတယ်။ဟုတ်ကဲ့အမေရိကန်ပြည်ထောင်စုပါဝင်နိုင်ငံတကာကအခုနောက်ပိုင်းမှာမြန်မာနိုင်ငံနဲ့ပတ်သက်လို့မူဝါဒတွေတော်တော်ကြီးကိုပြောင်းလာပါတယ်။ဟုတ်ကဲ့ဒါထိဆက်ဆက်ဆံရေးလုပ်တယ်သူတို့ရေးယူမှုပိတ်ဆို့မှုတွေရှော့ချပစ်တယ်။အဲ့တော့ဒီလိုမျိုးပြောင်းလဲလာတဲ့နိုင်ငံတကာရဲ့အပြောင်းလဲအခင်းကျင်းပေါ့ကိုမင်းကိုနိုင်ဘယ်လိုများသုံးသပ်မိလဲအဲ့ဒါကိုလက်ခံလား။တကယ်ကဟိုကျွန်တော်တို့ဒီမိုကရေစီအပြည့်အဝမရသေးဘူးဒါကတော့အငင်းပွားစရာမရှိဘူး။အဲ့ဒီခါကျတော့တချင်ကကင်တွယ်ခဲ့တဲ့ဒီဖိအားပေးတဲ့ရန်နေရပေါ့အဲ့ဒါဟာလူအချက်ရတကယ်ရှိခဲ့တာအဲ့တော့မင်းကွန်းထုတ်ရမှာကဖိအားပေးပြီးတော့စောင်းရရတဲ့ရန်နေရဟာဘယ်မှာလဲပေါ့ကျွန်တော်တို့တစ်ဖက်ကနေပြီးတော့ပြုပြင်ပြောင်းလဲတဲ့လူတွေကိုအားပေးကူညီရင်းနဲ့လက်တွဲတာကတပိုင်းမှာအဲ့လိုချိုးရင်းချက်တွေရှိလာပြီးဟိုလမ်းကြောင်းကနေတွေ့ဖယ်လာပြီးခုနလိုဖိနှိပ်မှုတွေပေါ်လာပြီဆိုလို့ရှိရင်ဘယ်ရန်နေရနဲ့ကင်တွယ်ပြီးတော့အဲ့ဒါကိုတားဆီးနိုင်မလဲအခုလက်ထက်မှာဖိအားပေးနိုင်တဲ့ရန်တရားကတော့ပုံစံတစ်ခုခုနဲ့တော့ရှိနေအောင်ပါ